တော့ကိုရစီကြမ်းမာရဲ့လားခင်ဗျာကြမ်းမာပါရဲ့ခင်ဗျာကြမ်းမာဆိုအောက်ကပြင်ကင်းကိုဗျအမလေးအောက်ကပြင်ကင်းဆိုတော့ခင်ဗျားတို့အရင်အိမ်မဟုတ်ပဲဇရက်ရွှေ့သွားပြီထင်တယ်ဟုတ်ကဲ့ဇရက်ရွှေ့ဆိုကျွန်တော်စောက်ထားတဲ့တိုက်ကမပြီးသေးလို့ဗျို့ခင်ဗျားတိုက်ကပြီးသေးရောပေါ့ဗျာအိမ်သားချက်ကအုတ်ကျိုးအုတ်ပဲတွေကောက်တယ်နေတာထင်ပါရဲ့တော့ပါခင်ဗျာခင်ဗျာရှိကြွမိရင်တကယ်အကုန်ပေါ်ကုန်တာပဲလူဆိုတာမော်မပေါ်တယ်ပေါ်မကြော်တယ်ကြော်မကော်တယ်ကုရဆန်ရဲ့ဟုတ်တယ်ကိုရစီရေကုတ်ရင်စုတ်တာပဲစုတ်ရင်နှုတ်မှာပဲနှုတ်ရင်မြုပ်သွားမှာပဲဗျာအဲကာလကကြွနိုင်ဝါနိုင်မှာတကယ်ခေါင်းဆောင်ကြီးအောင်းမိပြီးနောက်လိုက်ပါတီတွေများတာဗျာကျုပ်ကိုမြောက်ပေးလို့ရှိရင်ဟောကျုပ်ကခြေပြားထောက်ပြီးသွားရောဒါမှဖနောက်တန်စူမန်းပြီရောဒါဖြင့်ဗျာခင်ဗျားကကျောက်ကမြောက်ပေးပါမယ်။နောင်လူကြီးဖြစ်လာရင်တော့ဝရင်တုံနဲ့မဆုံးမပါနဲ့။တိုင်ဗျာ။ကျောက်ကလည်းဝရင်တုံနဲ့မဆုံးမပါဘူး။ခမည်းကလည်းကျောက်တန်ဖုံးတီးမထုတ်ပါနဲ့။သိချာခမည်းတန်ဖုံးတော့မတီးပါဘူး။တိုင်ပြေအကျိုးရှိအောင်သာပြစ်တစားမှဥပဒေသာအတီးပြုပေးပါခမည်း။အာဒါတော့ကျောက်ရာထူးရလို့ရှိရင်ဥပဒေအတီးပြုပေးလိုက်ရင်တိုင်ပြေကအကျိုးရှိအောင်ဆေးရုံကထောက်ခံပါလိမ့်မယ်ခမည်း။တိုင်ဒါဖြင့်အလုတ်လက်မဲ့နဲ့ဆင်းရဲသားတွေကျောက်စုပေးမယ်။အာနာရှင်အခေါ်ခံပြီးတော့ခင်ဗျာဝရမ်းရဲလို့ပုံနေပါတော့လားဗျာအာနာရှင်ပြစ်ပေါ်ရမခဲရင်ပါဘူးဗျာကြံတပဲဘူးတော့စုတ်ရင်အာရှပြီးနားကုန်တာပေါ့ဘာဖြစ်လို့ကြံဝယ်စုတ်မလဲဗျာကောင်းညင်းနှပြဖို့ဝယ်စားလိုက်လို့ရှိရင်လေဘူးမုတ်ဓာတ်ချုပ်ပြီးတော့အာနာယုံမကောင်းသဖုံးပါတောင်ရောင်းလာအောင်မယ်ဗျာဒါဖြင့်အသင်းတည်တောင်ရအောင်ဗျာခမားကဆက်ကရီတီလို့ကျုပ်ကဥက္ကဋ္ဌလုပ်မယ်ကောင်းပြီကောင်းပြီဒါဖြင့်ခမားဝါဒနဲ့ကျုပ်ဝါဒတူရလားပြောစမ်းပါလေကျုပ်ကဆင်းရဲသားဝါဒပေါ့ဘယ်လိုဆင်းရဲသားဝါဒလဲဗျာဒီလိုကိုရဆိုင်ရေကျုပ်တို့အသင်းတွေကဆင်းရဲသားတွေဘာမှမကြောက်ကြနဲ့ကျုပ်ကသာအာနာရှင်ဖြစ်အောင်မြှောက်ပေးအာခင်ဗျားတို့မြေဧက50စီပေးမယ်အာပြီးတော့ဘာညာပေးမယ်ဆိုပြီးဝါဒတ်လို့ဆင်းရဲသားဝါဒတ်တဲ့အမလေးမလေးဒါဖြင့်ကျုပ်ကဆိုရှယ်အလစ်ဝါဒရာဘယ်လိုလဲပြောစမ်းပါဦးဆိုရှယ်အလစ်ဆိုတာဒီလိုကိုရစီရေကျုပ်တို့အသင်းနဲ့ဝင်လို့တယောက်နဲ့တယောက်လဲဆိုရှယ်ဖြစ်ကြရောဟုတ်ကဲ့ဆိုရှယ်ဖြစ်တော့ဒီလူမှာပါလာတဲ့ပစ္စည်းတွေကိုကျုပ်ကအလစ်သုံးမဲ့ကြလို့ဒါကြောင့်ဆိုရှယ်အလစ်တယ်ရာဒါမြင်ဝါဒချင်းတော့တူပြီလေဂျာပေးကောင်းရဲ့မကောင်းရဲ့ဆိုတာနားထောင်ရမ်းဗျာကောင်းပြီကျွန်တော်အားလုံးလူကြီးမင်းများတောင်းပန်ပေးမယ်ဟုတ်ကဲ့ယခုကြွလာတော်မူသောလူကြီးမင်းများခင်ဗျာကျွန်တော်တို့ဥက္ကဋ္ဌကိုဋ္ဌစီကလက်ချာများပေးပါလိမ့်မယ်ခဲတာနဲ့စာရွက်လူကလေးကိုထုတ်ပြီးတကားလားငိမ့်ငိမ့်ကလေးနားပိတ်ပြီးနေကြပါခင်ဗျာအလုံးလူကြီးမင်းများခမညာယခုအစည်းအဝေးကြီးကြွလာတာခြေတော့ဘာစူးမိလို့တော့ကျွန်တော်တို့အသင်းကြီးမှာလူကြီးတွေအများကြီးစုံတာဝမ်းသာပါတယ်ယခုလို့စုံမကောင်းနဲ့ကျွန်တော်ကလေးကောင်ကြီးမကစားတတ်ဘူးကျွန်တော်ဤရည်ရွယ်ချက်ကအမျိုးသားတွေထကြပါတော့လားမိုးလင်းပြီဆင်းရဲသားတွေနစ်နာတာပြရမယ်ဆိုရင်နစ်နာတာဖောင်တိန်လွတ်ကြတော့သာနစ်နာတယ်ကျွတ်တို့အသင်းကလိုရာရအောင်သပိတ်လက်ကင်ထားရမယ်ဘာဖြစ်လို့တုံးဆိုတော့သပိတ်လက်ကင်ထားခြင်းကဆွမ်းခံထွက်ဖို့ပါပဲဥက္ကဋ္ဌကြီးကသပိတ်ကိုလက်ကင်ထားတာဆွမ်းခံထွက်ဖို့လို့ဆိုတာထောင်ကိုကြမှာကြောက်လို့ဝီနည်းဆောင်ပြောတယ်လို့ကျွန်တော်ဆိုလိုပါတယ်ကျွန်တော်ထောင်ကြမှာမကြောက်ပါဘူးကျွန်တော်ကိုယ်တိုင်ခေါင်းဆောင်ပြီးတော့သပိတ်မှောက်မယ်ဘာပြုလို့သပိတ်မောက်မလို့သပိတ်မောက်ချိန်လဲတာမီဖုန်းကြီးတွေဆုံးဖုံးမေးပြီလို့ကောက်နေပြောရင်ဆိုရင်ကျွန်တော်တို့အသင်းကကပ္ပိယအသင်းဖြစ်သွားတာပဲသို့သောကပ္ပိယဖြစ်ဖြစ်ရေသည်ဖြစ်ဖြစ်အနှိမ့်သည်ဖြစ်ဖြစ်စီးလုံးညီညွတ်လို့ကြောချင်းကရလင်မုတ်ချာဝဲတွေတော့ကုပုံပါပဲယခုနဆက်ကရီတီမင်းကကျွန်တော်ကိုထောင်ကြမှာကြောက်တယ်လို့ဆွဆွဲပါတယ်သို့သောကျွန်တော်မကြောက်ပါဘူးထောင်ကြမှာမကြောက်လို့ပြင်စွန်းကလေးပေါ်ကျွန်တော်တက်နေနေတာပေါ့သို့သောအလကားပြောတာဗျာအမျိုးသားအတွက်နဲ့ဆိုရင်ကျွန်တော်စွန့်ရဲပါတယ်ယခုတနတ်နဲ့ပြစ်လိုက်ပါရင်ကော့ပေးပါမယ်သို့သောကြည်စံတော့မထက်နဲ့ကာဖတ်နဲ့ပြရလိမ့်မယ်ဥက္ကဋ္ဌကြီးဒီလိုစွန့်လိုက်မယ်ဆိုတာစွန့်တော့တင်းနေနေကျွန်တော်သိပါတယ်ခင်ဗျာသို့သောဆွန်ရဲတဲ့ဆိုပေမဲ့ကျုပ်တနားနဲ့ပြည့်မဲ့ကြာရှိကသိနထသုံးတနာခွန်းဆိုဦးမအလို့ဒိုင်းနဲ့ဆိုကျုပ်ကထပြည့်မဲ့ကောင်အမလေး
Where are you, Majiava, Ogatari, now a song I'm a commander? Ah, you know, a jambelu raga, Luba, a new daddy, the same at the same Yimu Babe. How good? Come on, me out, Janina, in my abodan, Najava. Dutia, me out, Janina, in Kamova, Tondo Java. Dutia, me out, Janina, Ukandi, Tamome, Leno di Domu Babe. Only, so don't I, me out, Janina. Ujoyen, we won't ya see that car. She's a long pair like why I'm a gongulavia. Ha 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 ha. The little daddy going, yeah, you may my Ziona Tanzani, my boy. Shiro, come on, Shiro. Emily, Mommy, no, they're my blue Ogatale. Oh, man, you know, you Ogatava, the king. Mommy, I'm a rule. You know, you name, but you look over. Eh, does he look over? Does he, Mommy, Boma, dear, and the Sally, Gadi, Yachano Pame? Hello, a soya, a genu beyond, you know, you bab your milule. A soya, genu beyond, Yolo Mobu, a soya. Lamo ma te ma da Paolo. Biri vedana ega maha dama bause ten kwe jing asian twa ma mo bayin da ba ta thau khyi ma phwin ao khau thi ga phwin lo we yau se ga yau naw mu mi o ko ta me se ya le ba ne we thi chaw nyan ni ya da de hu mya ไก่จုံนุ้งสงนุ้งจนเราเมษีนานนี่ลูกเยซาเลตะขวดไปกันมาเนี่ยโอ้มาจองละกว่าชิมีโกตะแม่ชันเนี่ยย่อบีลุ้งนี่เปียงมีงาบาสอยตุ้งลุ้งตุ้งลุ้งสู่တော့โกจะจะเลยเยก็ตะวะตาเลยครับเนี่ยแห่ชวยเมียเนี่ยมันอยู่แช่กระโดดอืมมิ้นนี่ดูเนี่ยตีนตาจองงาบะยิ่งหม่ำซ้อนนี่บีอ้ายซอรีพี่ไล่ตากวยโดมิ้นนี่ บ่ได้ยอกะไอ้อเมียนตัวจั่นทาได้อาจารย์สิอำมังตรีเต็มไม่ตรีสิเนี่ยสิยิงกะจี้พี่တော့ดะเม็งกะพี่တော့พွဲนูเนี่ยยอมไม่ยอมจ่ะเนี่ยกวยอืมมหาวจองกะซาจุนเนาะบ่เป็ดตะคาท่ามีกัดเตยาลั้นตะเกยตั้วไล่จาเบกามะมัดใต้มาไม่ยับบาล่ะผิวปลาหมูยะตูละเนโลนักเกชวยโกเทมียาวมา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 บ่ล่ะอาจารย์มงเนี่ยตะจาเนี่ย เฮ้ยยอกะไม่ชีบูล่ะไม่ชีบูล่ะชีเลยยิงได้ยาวเลยชาผู้ยิงนี่เนี่ยต้วยกุ้งเลยมั้ยอะไม่ดอกเปียมั้ยอะไม่ดอกเปียมั้ยเบดุมะมะลาดอกอูจ้าจ้าอะมะเลยบ่บ่เฮ้ยเปียมาพี่เลยเมียๆเปียละมาเอ๊ะซี้มะตัยยาเดลุบ่าอ้าท้องหมูยอกะที่ก้านหลุปิ่นเลยเปียนบ่บ่ขยันญีนี่กูตูแน่ทุบพี่เล่ยาพังซี้พี่นันญีขอแก้ยามีตะฉะหลุอไส้ยอ ดีจ้าจ้าน้าว่ามามาตะตาอัตถะขันธ์อสงมาเปียงไหนมุตะลงนั้นลงสาสีก้องวนจองตาฤดะเปียงเปียงอัมมาแห่มาตั้วปุล่ะมาต้วยนี่กูงัดเลยสิสิปีนาสัมมานันเนี่ยสัมมานันสิไปเลยเปียงกายสิปีอะมาเลยเปียงมาต้วเปียสิเนี่ยสิปีนาสัมมานันสรุปจောက်เสียจิบาล่ะเนาะจนเราตะนี่เมบันดาเลขอพี่ไตมิเมียสิอุ้งบัวเฮ้มาบันดาดิญามีกินซะว่ามะเนี่ยคันนวินยิกตาเมย อเมเลจบอเลจีนเนี่ยกะเลตตาเนาะชิงกุนยอฮะกะชิงกาเลตอขอไล่ตาไอ้ห่าเดโกไม่ชีวูไอ้มะโลลุ้งยิงเปียวตวายิงเปียวแม่จายิงมโนยิงลิ้นมะโลถ่าไล่ปาเนถั่วเนบาตะโกบาเปียวมะโลโดหุชิดิโลกวานะมายะตวายิงเนี่ยซาละอะยะตวายะแม่เดบ่ลุ้งเปียยะอองโอ้บาเปียวเดคว้ยอะมะเดล่ะมะคว้ยจีมูมะคว้ยจีมูอะลุ้งไล่ไปยองเนาะแม่ มาตั้วลงไม่อยากกวนมาตั้วเองอันนาตั้วพี่ได้ลูกโอ้แม่บรณีลงงวยบจีตองเล่นมันช้าหยาตะโกอ๋อตะหมองยอกะหมองยอกะขยี้ถั่วตั้วไล่ตาจาละบ่ล่ะยักกะนี่หนีซาหนีซากะหนีพี่กูรอลากะซาตองพี่ตั้วหยาพี่เอ๊ะเปียยาวลูกเย่ป้ายกะหนีพี่รอลาไปหนองยอกตั้วบ่ล่ะ ตั้งหมองยอกะมาชีบิเมตั้งเนี่ยปัดเสียเปลี่ยนโนเลยเมบัดตาเลอ่ะสวยชุ่งเนี่ยญีกูตวินกวยบ่เอลิชุ้ยมาบ่เปียขอไล่เปลี่ยนเล่นเมียยีเนี่ยเมียกวยเป้ขะเนี่ยอืมตูละเช่ละเช่ชาไปบ่ป้าขยี้ถั่วกระเดะกะเมียไม่อยากมีอตวินตะเรตะขะตะเรเปียอตุยะจะไล่บาบีเอกานะดีใบหาตวยเปลี่ยนล่ะเลเปลี่ยนล่ะเยเปลี่ยนล่ะดามะหมูอะลุงกะลุงชินโลแท้ๆเปลี่ยนน่ะล่ะ ဟုတ်ကဲ့မလွေရောညအေးရာဝင်သူ့ရောက်ရလွန်ပြီးတောင်တွင်းမြောက်တွင်းနဲ့အုံးကြီးမြောက်အလုံးလိုက်မျိုးချလေရောကလားသူတို့လည်းသမီးခေါ်ပြီးနှစ်သိမ့်စကားပြောဦးမှာပဲအဲဦးလေးမေဖတ်တာခင်သမီးကညာမှာရှင်လင်မရှိတဲ့အခါမှာရှက်စရာအလာပါပဲမျက်နာထားစရာတိတ်ပဝေးကမရှင်းတာအကြောင်း
ပရိသေရခင်းရဲ့အခြေမလှပြီဘူးကဲဒီကငငငပြေမတော်ရောမမီးရေငိုးမနေနဲ့တော့ပန်းဝချင်းကသိသွားရင်လဲအဖေမားလည်းတရှိ့မမီးမားလည်းတရှိ့သားပြန်လာတော့လည်းတရှိ့အဲ့ဒီတော့၃ရက်ဆိုရင်၄၅ပြားမို့ပေါ့အင်းဘယင်မင်းမြတ်လောကနာစေခန်းကျဲအရာမင်းမူထောင်တောင်းဝန်ချေးပြင်းလို့ပြန်ရောက်ခဲ့ပြီအလိုအိမ်မှာလည်းအဖေနဲ့မေဘတ်တာအတမကြပါလားအသာမကြပုံထောက်တော့စက်ဖွင့်နေဆရာရေခမည်းယူနေကြည့်ပြင်လိုက်ပါဦးအလိုကိုရောကပြန်လာပါပေါ့လားအဖေဖေသာပြန်လာပြီလေအဖေပြောလိုက်ပါဦးဟိုသမီးကလည်းသမီးပြောလိုက်ကြရောပေါ့ကွယ်ဟိုဘေးကလည်း तू ပြောငါပြောနဲ့ဆိုရင်ဓာပြအချိန်စီတော့မဲပြေဟေးမေဘတ်တာအဖေအမလီဘယ်လိုဖြစ်နေကြတာတုန်းသားပြန်လာပြီလေအဖေ့ဘူဘောလီတထဲတောင်ဝဲလာသေးတယ်ตาเอ้มาပြောမပြီးဆိုသူပြောရတော့မဘောตาရဲ့ตาလည်းမရှက်နဲ့သမီးလည်းမရှက်နဲ့အဖေလည်းမရှက်ဘူးတို့တမျိုးလုံးကအရှက်မရှိတဲ့လူတွေကြီးပါပဲကွာဟေးမေဘတ်တာအမလီလာသားမအောင်ကွာမောင်ကြီးနာလာသားမအောင်ဟာအမလီမျက်နာကလည်းမကောင်းမျက်စိကလည်းမကောင်းပြောပြသားမအောင်ဘယ်လိုအချိုးကြောင်းလဲဆိုတော့မောင်ကြီးသိပြစီလားကွာဒီလိုပါမောင်ကြီးရဲ့မောင်ကြီးမရှိတော့ရွှေရုံနဲ့ရွှေကြတက်ကြိတ်သွားတော့ကောင်းကြီးမောင်စားကျင်တယ်ပြောတာနဲ့ဂျိုးလေးတကောင်နွယ်နေဂျိုးချီမိလို့ကျမပိုက်ရှင်းမြင်တဲ့အတိုင်းပါပဲတော့အမလေးဖြစ်မှဖြစ်ရလေတောက်တောက်တောက်ကျွတ်ကျွတ်ကျွတ်အမလေးမေဘတ်တာပြောသမျှစကားမေဘတ်တာပြောသမျှစကားယောဟကနာကြရတော့ရွှေရင်မှာတခါမမြူးနိုင်ဘူးအာလူးလာမပဲနဲ့လေဘောနဲ့နဲ့ရှော都明白嘞因此如能如的能能啊好好多么好我当没要说你别麻痹帮大的地方里吧嘿嘿因此你呢不嘛他们娘能够生产的拉对你的因此你的话因此你的话咋样路了嘿忙过啦呀我的什么都လင်းဆိုတဲ့အတံမင်းကြရလားကြားတာပေါ့ခမရကိုအတံမဲဟာကြားရင်လည်းဘာဖြစ်လို့တောတချင်းကိုနှိပ်စက်နေရတာတို့ဒါကတော့ခမရမိဘများအားထားတော်မူတဲ့အတိုင်းမင်းသားစိန်တော်တာအနေနဲ့အုံတော်ခံရတာကိုစိုးသေးပါတဲ့မုံနေညာစားပြီးယူနေသလားဟဲ့အေးဟေးမင်းလည်းစံမတူငါလည်းတော်တာပဲငါလင်းလို့ငါမင်းသားလို့ကြာကြာရဇလန်ကိုအခန်းကိုနိုင်အောင်ကဒါပဲဟေးမင်းနဲ့ငါနဲ့လျှောက်ထဲရှိတာရရပုံတော့ပေါက်နေပြီဦးသူအနိုင်ယူတဲ့ရန်ပေါ့ကွာအမားကိုဖွေမြဆင်ကြီးနဲ့တင်လေတော်တော်လွဲခကြီးအစုံအပြည့်ကညှော်มาတဲ့အိုးပြကြီးညွန်ကြီးငယ်ကြုံမဲ့ကြောက်ဘူးပါတယ်ကွာနင်းကအကြီးမှကြုံဖြစ်တာထပါတော့လေထတော့နေကြီးပဲစီမှမောင်မလွားဟောင်းနေကြီးပဲစီမှမောင်မလွားဟောင်းစိတ်ဝဲမဖြုံးမိတရေဆုံးထိုင်းနဲ့ဘုံတိုင်းကိုလွားဟာဘုံတိုင်းကိုလွားဟာလွားဟာထွေထွေဟေးမင်းသားမင်းသားကျွန်တော်ဒီနေ့ကားမရိုက်ပေးနိုင်ဘူးခမညာညကများသွားလို့မင်းကိုရုပ်ရှင်မင်းသားအနေနဲ့ခေါ်နေတာမဟုတ်ဘူးစက်ချက်ကအိမ်ရှင်မင်းသားအနေနဲ့ခေါ်နေတာပါဩမြောက်ဝံဘိုးဘိုးပါလားမြောက်ဝံမဟုတ်ဘူးဟေးခေါ်စီလားဟာဘိုးဘိုးအခုလို့ကြွလာတာကခြေတော့ပါစူးမိလို့တော့တဲအမိန်တော်ပါတယ်အမိန်တော်ပါတယ်တိတ်တဲစမ်းမြောင်စိတ်သိနေကောင်ဆိုတော့ပဲမာလဲဟင်တဲဘယံတီဗီယာကြီးအမိန်တော်ရှိလိုက်ဒီမှာရင်သွေးသားလာဝိဒယာသည်တိုင်ကြီးအတွင်မှုရချင်းကြောက်ပင်လေတွင်ချက်ချင်းမျောသည်ဘယံအမိန်တော်အမလေးဗျยายาจายานาวามาเป็ดตาตักกระอจุยกาอเปงอ๋อมเม้นนูสิเลเลเรายอมมาล่ะเปียเฮ้จันไหนมาบุขมี่รออเมนตานากามิปินเลจ่อเหมี่ยวอะเรามาหมู่เยดลากะเวลาทินเปียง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 เอามาเลยสิกุไล่เตะดีลุงဖယားဖယားဖယားအော်နဂရောလေးအသက်ဘေးမှာလူရင်စုပြေးလာတာသေကမရောက်တက်မပြောက်ခဲ့ဘူးဘီပီအိုင်ရဲ့ကျေးဇူးပဲ
အလိုရှိကပင်လေကြောမျောလာတဲ့ဒုက္ခတွေဟာဖြင့်ခြေမရှိလက်မရှိနဲ့တနာစရာကဲပဲဥမ္မာပဲဟဲ့ပေါင်းတို့မိနာမယ်ဘယ်နဲ့ခေါ်တော့ငါကဝိဇ္ဇာမင်းသားလေကွာအေးဒါပေမဲ့ငါစားထဲမှာမင်းကပေါင်းတို့ဗျာလုံလိုက်အောင်ပေါ့ကွာကဲတော်မူရပါခမညာကဲတော်မူရပါကျွန်တော်မနှိရှိလောင်းများထမင်းမဆာပဲငကြွေးဇံလေးချက်ချက်ပြီးမျိုးခဲ့ရတဲ့သူဝေလို့အင်းကြာဘုံကပြင်အတော်ပဲဖနောက်နဲ့ပေါက်ချင်စရာကောင်းတာပဲဒါပေမဲ့ဇလန်းရငါမကဲသဲပွဲရှိတော့မှာပဲအားစီလီထိုးကျင်တဲ့ဆရာရဲ့ဟေးဇလန်းမဖြတ်နဲ့ကွာငါကဘုရုမမင်းသားဆရာဝန်မဟုတ်ဘူးကျေးဇူးကြီးလာပါပြီမင်းသားရဲ့ဒါနဲ့အသင်မေဖုရားလည်းမမြင်ပါလားအသင်မင်းသားကိုချောက်ထဲမကြသေးဘူးလားဟင်ဟေးစက်ကိုအချင်းမချုံနဲ့ကွာမုံမလင်းသေးဘူးကောင်းလာပါပြီခမညာအော်ဒါနဲ့မမဒီဟာမမလင်းကြီးမရှိတော့ချင်ရေးချင်ရေးကလူသေးမဟုတ်လားမမရဲ့ဟုတ်ကောတနာကြီးမလစ်ဘူးအချစ်ထူလာကြီးရဲ့လက်ရကေသွဲမင်းဘဝရည်သက်လေလေတရင်အမောပလဲမျော်မင်းကြော်တယ်ရိုင်းရိုင်းငတိရိုင်းဟောဗျာဒီဒုက္ခရောက်ခဲ့စဉ်ကကျုပ်မှာကပိုက်နိုင်တွေးခဲ့ရအဲလေစောက်ရှောက်ခဲ့ရအခုသူကဇနီးမယားနဲ့ကြီးပွားနေတော့ကျုပ်မေ့ချတယ်ကျုပ်မှာတော့လမ်းကင်းနဲ့ကြောက်ခဲပါရမလဲပါရမလဲဆိုတော့ခွဲတဲ့အတိုင်းကိုဗျာဒင်းကိုဒုက္ခလာလာပေးရမယ်လာလာပေးရမယ်ဆိုရင်လေအစင်စန်းလေးတွေရွေးထားနော်ဟေးမောင်ထီလာရှင်အဲ့ဗျာမင်းရှိမ့်စာရပုံမလို့ကိုမပြောက်ချင်ဘူးလားပြောက်ချင်ပါတယ်ခမညာအေးပြောက်ချင်ရင်ဒီစေးကိုဆက်စားပြီတော့ဟေးဇက်ကိုမဖြတ်နဲ့လေကွာမဖြတ်ပါဘူးကွာပွဲငားမယ်လူမရှိလို့ဩကြက်နေပါလားရောက်သွားလို့ပါကွာအေးမင်းကိုယောင်ပြောက်ချင်တာဖြင့်မင်းမိမမပုတ်ရဲ့တရေတာမိကီသားပါကလိုရခဏအပြည့်ရလိမ့်မဗျာ။ဟွန်းဒီတိုင်းအေကံတကယ်မှရင်တော့ဆွာတော့မှာပဲလေ။အေးမင်းစွမဲ့ဆိုတာစွတော့တင်ကလေးကရိပ်မိပါတယ်ကွာ။အိုးမပုတ်ရဲ့။နဗျာချင်းရယာဒါလည်းမဟာတူဟူလား။နဗျာချင်းစရာဒါလင်းဒါလင်းမဟုတ်လား။မြန်မာစံစံစားကွက်ဇာလမှာနိုင်ငံခြားစကားတွေမတုံးနဲ့ဗျာ။ဘာလဲဒါလင်းလေးပါလေးနေ။အမဒါလင်းဆိုတော့မြန်မာစကားအစ်စ်ပါစာမတူရဲ့ဘာဖြစ်လို့ဒါလင်းဆိုကြတဲ့ကဒါသာလင်းတခြားဟာတွေလင်းမဟုတ်လို့ဗောဟဲ့အထေဦးစာမတူနဲ့ဒီအရာမတော့ဟောလေးတကြိုးဟိုးလေးတကြောပေါ့ဗျာကားလျော်သွားကိုတမြန်နှစ်ကဖြစ်မိမဆုံးသွားတယ်လေပြန်ကိုမယူနိုင်တော့ဘူးအဲတေချင်းတရားဆိုတော့ဘယ်ပြန်ယူနိုင်မှာတော့ဒါပေမဲ့အင်မတန်ချစ်လာတဲ့တူသီးသောသမီးဂျိုမိတဆိုးကလေးပဲကြံခဲ့မိမမရှိတဲ့နောက်ပိုင်းမတော့ဒီသမီးကလေးပဲအင်းအေးအေးအေးအာကိုနေရတာအာကိုနေရလိမ္မာတဲ့ညမှာတော့ပြောစရာမရှိပါဘူးပြောစရာမရှိဆိုပြောစရာမှမရှိပဲကိုအေးသမီးကညာအယွေရောက်လာအခါမလင့်ဆိုတာလို့သမီးကလေးရှိရင်ခေါ်ပြီးတော့တိုင်မဥမာပဲလေသမီးဟေးသမီးအချိုရေအချိုအချိုမောရှင်ဘာ။အော်အော်အေးထိုင်နှမောင်သမီးရဲ့အဘခေါ်ရတာကသမီးကိုအိမ်ဆောင်ရတားပြုတ်ကိုကိစ္စအတွက်ပါပဲကွယ်။ဟင်းအဘကလည်းသမီးရဲ့အိမ်ဆောင်ကိုရတားနဲ့မပြုတ်ရသင့်နဲ့အမတန်ငယ်သေးတာနောက်ပြီးချက်ကျိုးလဲပြရသေးဘူး။တဲဒီကောင်မလေးအမေဘာကြီးဆိုနေရည်နိဟာလေးအမလေးပြောလီကဲလီပါပဲလား။ဒီအယွေကြီးရောက်နေတာတောင်ယူရုံပေါ်ရုံရှိသေးတယ်ဒါကတော့ပေါင်းသိမကောင်းလို့ပါဗျရင်အမေနင့်ကဘသူနဲ့ပေါင်းသိနေလို့တို့ဘာနဲ့လေတဲ့ခက်ပါလားငယ်စဉ်ကလေးကအလိုလိုက်ခဲ့တော့ယူပေါ်ပေါ်ဖြစ်ပြီးတော့လူကြီးမှမသိအမေသမီးကတလောက်တော့မအသေးပါဘူးဗျရင်လူကြီးတော့လူကြီးမှသိပါတယ်ပြောစမ်းပါဦးဗျာဟောသမီးနဲ့အဘဆိုသမီးကခလေးအဘကလူကြီးဟဲ့တော်စမ်းခွေးမလေးသမီးရဲ့နာမည်ခွေးမလေးမဟုတ်ပါဘူးအချိုးပါကဲအချိုးပဲထားလိုက်ပါတော့ဗျာအချိုးပဲထားလိုက်ပါတော့အင်းအဘပြောလိုက်ရင်အချိုးပဲထားလိုက်ပါတော့အချိုးပဲထားလိုက်ပါတော့နဲ့တခါတခါသကြားများပိုင်းသမီးပဲသူခါရရဲ့အင်းနင်းတော့ငါမနိုင်တော့ဘူးမနိုင်ရင်လေမချီနဲ့ပေါ့တော်ပါတော့ကြာရင်ငါယူလိုက်မယ်အဘယူရင်သမီးကထမပြောနဲ့မလွယ်ပါလားနော်ကဲနားထောင်ဦးသမီးအိမ်တော်ကြီးကိစ္စအတွက်ရင်းသားကနေခင်မုန်းအောင်အလိုရှိတယ်လို့ကြော်ညာခဲ့တာဘသူမှလည်းလာမလျှောက်ကြဘူးဟာလာလျှောက်ချင်းလဲကြော်ညာတဲ့ကအဖရဲ့စီကန့်ချက်ကတော်တော်
ตมี้เนี่ยอยู่บ่บ่เนบุงไถมุงเปียวบุงนี่ญีนพี่แล้วล่ําเปียมาเตจาเด้ทีละซอตมี้ไม่อยู่หรอกอะตมี้ซาอภัยไล่ปาล่ะเอ้มะผิดโลปอฮะอภะก็แลแต่จีบีชวยญุญญาติโซโลแลอาโกหลองเตี่ยวก็มาไม่ရှိบุดิโดตมี้เนี่ยชีเอตั่วตมี้เนี่ยอศีเปียแม่หลูမျိုးยาบุอภะมาก็แลกูเตียชีเตะเด้มะล่ะคณะลิซอกมองตมี้เอ้ออภะเมสิณะลุ่มมาเป็ดขึ้น ตมี้ก็เลโกล่ะๆปาๆญินๆเนี่ยกวยถ้าก็ล้วยบาได้อภัยอภัยเอ๊ะตมี้ก็ล่ะๆปาๆญินๆเนี่ยหละเอ๊ะๆๆเอ็งดิโลซื้อยอภัยไม่เอ็งตมี้ตะนะคะเลยมีลาจ้ะเลยเตปอดอาจีโนโมโตบาบละเนยอโลโจอาจีโนโมโตบาบละเน